And they're good, alles good. Kuna nameri chautuna jiroma. Tu nameri ya piang ni lo. So pa mia pa na u la wo ku nameri so yo. Na song chin di pi pa de ma tin ya de da lo ba lo to dai ja lo aku lo sai cha. Na ba le so kuna de we song da kaung ne da ja lo pin man da le. Da le a long ပြီးတော့ရတော့ဟိုတော်တော်လေးပဲကျွန်တော်တို့အခုခြုံထားတဲ့ဝိရုံလေးဒါတွေကဟိုတော့ဘယ်နှစ်တော်ကြာပဲဆယ်ခုကြာတန်းကျွန်တော်ကြောင်းချင်းဘက်မှာဟောတာနားတော်ရတဲ့ခါကျွန်တော်ကတိတ်တယ်တိတ်မသိဘူးမလိုရတော့ဒါတွေကအဆောင်ရောင်တွေလုပ်နေတာမန်တော့ဒါပရိခေယတိုက်ပွဲဝင်ဖို့အတွက်เนาะရှေ့မှာဒါမဲ့အသက်တာမှာအတွက်ဒါအရေးကြီးတယ်ဖြစ်တယ်ဆိုတော့တွေ့ရတယ် ကျွန်တော်စဉ်းစားလာတဲ့ပြင်ဆင်လာတဲ့တရားဥစ္စာကရှင်ဘောလူကြောင့်ပြောမှာဒါပေမဲ့ဒီရပိုင်းထဲမှာ Facebook ကိုကြည့်တဲ့ခါကျတော့တရားဥစ္စာကပြောင်းသွားတယ်အခုပြီးခဲ့တဲ့ရက်သက်တပတ်အတွင်းမှာကျွန်တော်တို့ပြည်မြို့မှာ MBC ကိုစီဝေးလုပ်တဲ့ခါကျွန်တော်ကနေ့ရက်တက်ပြီးတော့ဒီကိုခီးထွက်တယ်ရှင်းဆက်ပြီးတော့လဲတက်ဖို့ကျွန်တော်ကကိုယ်စားလှယ်မဟုတ်ဘူးအဲ့တော့ဒီမှာတင်းဥစရာတပတ်အဲ့ဒီစီဝေးမှာ သူမကျေနပ်တာလေဟိုဖေ့စ်ဘွတ်ထဲမှာတင်ရရနေပြီးတော့ပါ။ဟောဒီမှာရှိတဲ့လုပ်ဖို့ဆောင်မဲ့များဟိုကြောင်းပြီးသွားတော့တာနာလုပ်ငန်းကိုလည်းသွားကြမယ်လို့ပြောတဲ့အခါကျွန်တော်အင်မတန်အရေးကြီးတဲ့တည်ထားဖို့လိုတဲ့အချက်တွေတည်ထားတင်တယ်ဆိုပြီးကျွန်တော်ကဒီကနေ့တမန်တော်ဆက်တပါးတွေကယာကုပ်နဲ့ယောဟန်ဇီဗေဒဲတာတင်အောင်အကြောင်းဒီနေ့ဝင်ပြဖို့ပြင်ဆင်လာပါတယ်။ဆိုတော့ဒီဒီကိုလည်း
ခုနနည်းနည်းလေးဒီပန်းစည်းတွေနဲ့အလုပ်ရှုံပြီးတော့စံစာလေးတစ်ပိုက်ကျွန်တော်ပြန်ဖတ်ဒါပါလဲဆိုရှင်မတင်းနဲ့စေအငယ်28နဲ့28လူသားဒီလူဘာကိုစေစားခြင်းကမလားလူဘာစေကိုခံခြင်းက၎င်းမိမိတက်ကိုဆွင့်ပြီးလူများကိုဝေးခြင်းက၎င်းကြွလာပြီးဖြစ်ဖြစ်ထိုနည်းတူသင်တို့တွင်အကဲအမှုပြုလိုသောသူကိုသင်တို့အစီခံဖြစ်စေသင်တို့တွင်အထွတ်မြတ်လုပ်ခြင်းသောသူကိုလည်းသင်တို့ကြောင့်ဖြစ်စေမိတ်တော်မူ၏ဒီညီကိုနဲ့ပါကျွန်တော်နဲ့တော်တူရဲ့တော့တခါသူတို့တခင်ရှိတဲ့သူပေါ်ပြီးတရားဟောတဲ့ခါကျတော့ခင်ရှုလို့လက်ခံတဲ့ရှမာရိယောကိုရောက်တဲ့အခါကျသူစိတ်ဆိုးတယ်။သူတို့ပြောတာကိုနားမထောင်တဲ့အခါဒီရှမာရိယောကိုခင်ရှုကပြောတယ်။ခါနဲ့မီးလောင်တိုက်တွင်းလိုက်ပါဒီလိုမျိုးပြောတာ။ခါတိုင်းကျွန်တော်ကိုယ့်ရဲ့စိတ်အလိုမကျအတင်းတော်ထဲမှာတော့ကိုယ့်ရဲ့လုပ်ငန်းထဲမှာကိုပြောတဲ့စကားကိုနားမထောင်တဲ့သူတွေ။တော့ကိုယ့်ရဲ့သဘောထားအယူဆကိုလက်မခံတဲ့သူတွေကိုကျွန်တော်တို့သူတို့လိုပဲတစ်ခါတည်းဟာကျွန်တော်တို့မီးလောင်တိုက်တင်ဖို့ဆန္ဒရှိရတယ်လို့ဖြစ်ပါတယ်။ဒီနေ့ပြောမယ့်အကြောင်းအရပါလေဆိုတော့ဒီညီကိုနဲ့ပါသူတို့ဒီတခြားတမန်တော်တွေထည့်ပို့ပြီးတော့ကောင်းတဲ့เนาะတာလုံနဲ့နေရာကိုလိုချင်တဲ့အကြောင်းဒါသူတို့တောင်းဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်တခင်ရှုဟာသူ့ရဲ့နိုင်ငံတော်တည်ထောင်တဲ့အခါသူ့ရဲ့လက်ရဘက်လက်ဝဲဘက်မှာရှိတဲ့အကောင်းဆုံးနေရာကိုသူတို့ပြီးပါလို့သူတို့တောင်းဆိုတွေ့ရတယ်တော့ကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်တို့အပေါ်ရာအဖြစ်ပေါ့ကျွန်တော်ကအဲ့လိုလူမျိုးကိုတွေ့ရဆိုလို့ရှိရင်ကျွန်တော်ကဒီလူတွေကနေရာလိုချင်တယ်တော့ဘာညာအစပြင်ထွက်လို့နေပဲတကယ်တမ်းပြန်ကြည့်တဲ့အခါကျကျွန်တော်တို့ကိုယ်တိုင်လည်းပဲဒီလိုမျိုးစိတ်ဓာတ်ဉာဏ်ခဏရှိရကျွန်တော်တို့ဝင်ခံရမှာဖြစ်တယ်ဒီဘယ်လိုမျိုးကျွန်တော်တို့ကစိတ်ဓာတ်ရှိတတ်လဲဆိုလို့ရှိရင်ဒီအလုပ်ထဲမှာတခါတည်းကျွန်တော်တို့အလုပ်ပြီးသွားပြီမဲ့လို့မပြန်သေးမဲနဲ့ကိုယ့်ရဲ့ boss เนาะမြင်အောင်အလုပ်စူးစမ်းလိုက်လို့မြင်အောင်ကျွန်တော်တို့ကတခါလေးကြလို့ရှိရင်အချိန်ပို့ပြီးတော့เนาะလာပြီးတော့เนาะကျွန်တော်အခမ်းအနားလူကြီးကဖတ်သွားလို့ရှိရင်ကျွန်တော်မြင်းလေးနေရာကိုတွေ့ရင်အဲသဘောကျမယ်စတဲ့ကျွန်တော်တို့ကအလုပ်မြင်အောင်လူကြီးမြင်အောင်လုပ်ပြခြင်းနဲ့စိတ်လို့ရှိရင်တခါတည်းကကျွန်တော်တို့အဲခါမွေးတွေပဲတော့ရတယ်အဲ့လိုမျိုးဆိုလို့ရှိရင်လည်းပဲဒီလူကြီးနဲ့အနည်းအားဖြင့်တော့တင်ပေါ်ကြော်ကြတဲ့ပုဂ္ဂိုလ်ကိုယ့်ကိုလှုပ်ပြီးနိုင်တဲ့ပုဂ္ဂိုလ်အဲကိုယ်နဲ့စီးပွားရေးလုပ်လို့လွယ်မဲ့ပုဂ္ဂိုလ်မျိုးနဲ့အဲသိရအောင်စောရင်းပွားပြီးတော့သူနဲ့မလားမကန်းတူရဲ့ဇဝဲမှာကြာအောင်ကျွန်တော်တို့ထိုင်တတ်တာမျိုးဒါမျိုးတွေကျွန်တော်တို့လှုပ်တတ်တယ်။ဒါခါလေကျွန်တော်တို့
အဲ့ကိုရေလုပ်ငန်းအတွက်ကမ်ပိန်းလုပ်ရတဲ့အခါမှာအခွင့်အရေးကုစားပြုပြီးတော့ကိုယ့်ရေတင်ပေါ်ကြွားမှုကျွန်တော်ရှင်းထွက်ပြီးတော့လုပ်ချင်တာမျိုးတွေကျွန်တော်တို့တွေ့ရတယ်။တချို့ကြောင့်လည်းပဲလူကြီးနဲ့တတိနဲ့ဆွေမျိုးတို့ဆက်ချင်တယ်။သူရဲ့သားနဲ့သူရဲ့သမီးနဲ့စာပြေနှိမ့်ဆက်ချင်တယ်။ဒီလိုမျိုးကျွန်တော်တို့လူလောကမှာဒီအသက်ရှင်နေတာမဟုတ်လား။ကျွန်တော်ရေးစိတ်ကြတယ်က
စင်တယ်အဲ့တော့ဒီညီကိုနဲ့ကသူ့အမေကိုလွတ်ပြီးတော့နေရာကောင်းပြီးဖို့အတောင်းခိုင်းတယ်ဟောချက်နဲ့တမန်တော်တွေကကြားတဲ့ခါသူတို့စိတ်ဆိုးတယ်သူတို့အမျက်ထွက်တယ်ဒါလည်းစဉ်းစားကြည့်တဲ့ခါကျတော့ဘာကြောင့်အမျက်ထွက်တာလဲဆိုတော့အကျံဥသွားတယ်သူတို့လည်းစောပြီးတော့နေရာတတ်တောင်းတာဟုတ်တယ်သူတို့ကနံပါတ်1ဒီနေရာကိုတောင်းတဲ့လူဖြစ်ချင်တာဂျန်နက်တမန်တော်တွေကလည်းသူတို့ကဥပြီးတော့သွားတောင်းတဲ့အခါကျတော့ဒီတမန်တော်တွေကဒီညီကိုနှစ်ယောက်စိတ်ဆိုးတာကိုကျွန်တော်တို့တွေ့ရတယ်ဒါအပြင်လောကစီးပွားရေးလောကမှာဘာမှမဆန်းဘူးတင်ရတဲ့ဥအောင်ကျွန်တော်တို့လက်ဥမှုရယူအောင်စီးပွားရေးမှာလောက်တာဒါတဘာဝတိုးတော်လေးပဲဂျာကုန်နဲ့ဂျောင်းကညီကိုနှစ်ယောက်ရဲ့အမှားကပါလဲရှင်ဒီစိတ်တမျိုးကိုသူတို့ဖရားရဲ့အမှုတော်လုပ်ငန်းမှာသူတို့လာပြီးတော့ practice ဆိုအကျင့်သုံးတာ the same techniques သူလောကထဲမှာလုပ်တဲ့အကွက်မျိုးကိုဒီမှာဘာသာရေးလောကထဲမှာတနည်းအားဖြင့်ဖရားသခင်ရဲ့လုပ်ငန်းခွေမှာသူတို့ဒါကိုကျင့်သုံးတာဒါသူတို့ရဲ့အဖြစ်ဖြစ်တာကျွန်တော်တို့နားလည်ရတယ်။ဟောဒီအပြင်လောကပုံစံတွေကျွန်တော်အားကြီးပဲဒီအသင်းတော်တွေမှာကျွန်တော်အတုခိုးတာမကြာခဏတွေ့ရတယ်။တကယ်တော့အပြင်လောကမှာတမျိုးကျွန်တော်အသိတော်ထဲမှာဘုရားရဲ့အလုပ်မှာဘုရားရဲ့အလုပ်တိုင်းလုပ်ဖို့အတွက်ပေါင်းတော်လေးပဲတကယ်တမ်းကျကျွန်တော်တို့မှာအားနည်းချက်ကြီးရှိတဲ့အခါကျတော့အပြင်လောကပုံစံတိုင်းကျွန်တော်ရဲ့ဘုရားအလုပ်ကိုကျွန်တော်တို့လုပ်တတ်တယ်ကျွန်တော်တို့တွေ့ရတယ်တချို့လူတွေအသိတော်ကိုရွေးပြီးတော့သွားတယ်ရောင်မှာဆိုတော့ပုံစိုးတာပေါ့နော်အသိတော်ကြီးအများကြီးရှိတော့အသိတော်ရွေးသွားတယ်ဘာကြောင့်ရွေးသွားလဲဆိုရင်အဲ့ဒီအသိတော်ကစီးပွားရေးအဆက်အသွယ်ဒီတဲ့တော့မတဲ့တော့ကတော့ဘုရားရှိခိုးဖို့သူတို့ရဲ့စီပွားရေးလာလို့ဒီလိုမျိုးတွေရှိတယ်။အခုကျတော့အတင်းတော့ပေးတဲ့တာဝန်ကိုသူတို့ကယူတဲ့အခါအများကြီးအပေါ်ရရှိုးပြပြီးတော့ရှိုးပြများပြပြီးတော့တကယ်စိတ်ဓာတ်အစီခံတာကြတော့နည်းနည်းပဲစိတ်ခံ။အတင်းတော့ကအင်နာစီးရဲ့လူနည်းနည်းပဲရှိတယ်။တချို့ဆိုဟိုပန်းထိုးတယ်ပန်းထိုးတယ်ဆိုလို့ရှိရင်ခါလဲအားလူတွေလာလဲပန်းထိုးလို့မပြီးနေဘူးသူကအရင်ကြီးကြာ။ပန်းတွေထိုးထားလိုက်တာလည်းပဲအများကြီးပဲတခါတည်းသင်းအောင်ဆရာချုပ်ဖို့တည်းရောက်နေတယ်လို့ပဲအများကြီးအရှောင်ပြတရားဟောတာဆိုတော့အရာအဲ့လိုပေါ့ကျွန်တော်တို့ကရှုံးရံပြတယ်တကယ်လက်တွေအစီခံတဲ့လူကနည်းနည်းပဲရှိတာပေါ့အတင်းတော်တွေမှာကျွန်တော်တို့တွေ့ရတယ်ဒီတိုးတော်လေးပဲဒီချိုးကြတော့အင်းတော်ကမှလာတဲ့ခါကျတော့အင်မတန်တင်ပေါ်ချိုးကြတဲ့ပုဂ္ဂိုလ်တွေเนาะအဲ့လိုလူတွေနဲ့ပဲပေါင်းရင်သိမြင်တယ်ရွေးပြီးတော့လူကိုရွေးပြီးတော့မိတ်ဆွေလောက်တာကိုကျွန်တော်တို့တွေ့ရတယ်မျက်နှာလိုက်တာကိုကျွန်တော်တို့တွေ့ရတယ်ဒီလိုလောကအแทမှာထားတဲ့စိတ်သဘောထားတွေကျွန်တော်တို့ကရှိတဲ့အခါဒါခုနပြောတဲ့ဇေဗေဒရဲ့အသားမြောက်ယာကုပ်နဲ့ယောဟန်နဲ့အတူတူပဲသူတို့နဲ့ကျွန်တော်တို့ကဒန်းစားတွေပဲဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒီညီကိုနှစ်ယောက်သွားပြီးတော့တခင်ရှုကိုမေးတယ်ကျွန်တော်တို့နေရာပေးပါသူ့အမေကတရှင်းတော့သူ့အမေကတရှင်းပြီးတော့ပြောတဲ့အခါသူကနားထောင်တယ်သူ့အမေနောက်ကနေပြီးတော့တခင်ရှုဘာများပြောမလဲဆိုပြီးတော့ကျွန်တော်နားထောင်ကြည့်တဲ့အခါတခင်ရှုကဘာပြောလဲစိတ်ဆိုးပြီးတော့လောပွားပြီးတော့မပြောဘူးမင်းတို့ဘာလဲပြောနေရတယ်ဒါမင်းတို့အခုမပါဘူးเนาะဒီလိုမပြောဘူးတခင်ရှုကမိကုန်ပြန်ပြီးတယ်တင်းတို့ဒီအဘယ်သို့တောင်းပန်ဒီကိုတင်းတို့မသိကြအာမင်းတို့เนาะမင်းတို့ပြောတယ်မင်းတို့လာပြီးတော့ပြောတဲ့စကားကိုမင်းတို့နားမလည်ပါလားတော်တော်လေသူတို့ကတော့သူတို့တောင်းတာသူတို့သိတယ်ပေါ့เนาะသူတို့ကသူတို့အရေးပါတဲ့လူတွေဖြစ်ဖို့သူတို့ကဒီတကူဩဇာရှိတဲ့လူတွေဖြစ်ဖို့သူတို့တောင်းဆိုတာသူတို့သိတယ်ဘာကြောင့်လဲဆိုတော့တသက်ရဲ့လုံးဒီလူတွေကတဏှာတယ် nobody's သူတို့ကသူများအတိမတ်ပြုဒီခံရတဲ့လူတွေမဟုတ်သူတို့လည်းဒီချိန်မှာသူက somebody's ဟောတစုံတစ်ယောက်တော့သူဖြစ်ချင်တာကိုကြားချင်တယ်ငါတို့အရေးကြီးတယ်ဒီချိန်မှာအခွင့်အရေးပဲနေရာရမယ်ဒီလိုမျိုးသူတို့စိတ်သဘောထားနဲ့တောင်းဆိုတာဖြစ်တယ်။တကယ်ရှိသူတို့ကပြောလဲဆိုရင်ငါတောက်ရအံ့လို့ခွက်ကိုတောက်ခြင်းကတင်းတို့ဒီတက်ဆွမ်းနေတယ်လို့
ထမ်းမီးတယ်မင်းတို့ငါတောက်တဲ့ခွက်ကိုတောက်နိုင်မလားတနည်းအားဖြင့်မင်းတို့ကြီးမြတ်တဲ့သူတွေငါ့ရဲ့နိုင်ငံမှာကြီးမြတ်တဲ့သူတွေဖြစ်ချင်ရင်အဲ့ဒီအတွက်ထိုက်တန်တဲ့တန်ဖိုးအဖို့ခ willing to pay the price တန်ဖိုးထိုက်တန်တဲ့တန်ဖိုးပေးဖို့မင်းတို့စဉ်းစားရှိလားအာကျွန်တော်ဘာမှတော့မစဉ်းစားဘူးချက်ချင်းပြန်ပြောတယ်လုပ်နိုင်တယ်ကိုတော့ဘာခိုင်းခိုင်းကျွန်တော်တို့လုပ်နိုင်ဒါတို့ရိုးသားပဲဖြစ်တာကိုယ်တော့ဘာခိုင်းခိုင်းကျွန်တော်တို့လုပ်နိုင်ဒီလိုပဲခိုင်းယူဒါလေးကျွန်တော်လည်းအလားတူပဲအပေါ်ရလေးပေါ့နော်ကျွန်တော်အားလုံးလုပ်နိုင်တယ်ဘာကြောင့်ဆိုရင်တကယ်အရှုကကျွန်တော်တို့မလုပ်နိုင်တာမခိုင်းဘူးကျွန်တော်မခိုင်းနိုင်တဲ့စုံစမ်းခြင်းကိုမပေးဘူးဒီလိုမျိုးကျွန်တော်တို့ကယုံကြည်ခြင်းရှိတဲ့အခါမငင်းဘူးအတင်းတော့မှကျမ်းစာသင်ခိုင်းမယ်ဧဝံဂေလိလုပ်ခိုင်းမယ်တရားဟောခိုင်းမယ်ကျွန်တော်မငင်းဘူးကျွန်တော်တို့ဘာခက်ခဲမှမရှိဘူးဘာကြောင့်လဲဘုရားပါရင်ကိုပြီးတယ်ဒီလိုပဲအလွယ်တူကိုကျွန်တော်တို့ကြောက်တယ်ဒါမဲ့တစ်ခါတည်းမှာကျွန်တော်မလုပ်ချင်တဲ့အလုပ်ဘုရားသခင်ခိုင်းတဲ့ခါရှိကျွန်တော်မလုပ်ချင်တဲ့အလုပ်ကိုဘုရားသခင်ခိုင်းရင်ကျွန်တော်တို့ဟုတ်ကဲ့အသိရှိပါတယ်ကိုလိုပါခိုင်းခိုင်းလုပ်ပါမယ်လို့ကျွန်တော်တို့ပြောနိုင်ဖို့ရန်အတွက်မလွယ်ဘူးဆိုတာကျွန်တော်တို့တွေ့ရပြဿနာကိုကျွန်တော်တို့ရှောင်ကျင်နေသူများနေကြတယ်လို့ထင်တဲ့အလုပ်ကိုကျွန်တော်တို့မလုပ်ချင်ဘူးဘုရားဆရာကြီးပြောသလိုပဲကျွန်တော်ကဘုရားအသိမှတ်ပြတယ်သူကအသိမှတ်ပြခံချင်တယ်ကွန်ပျူတာတွေလုတ်တယ်အမျိုးမျိုးတချို့လည်းဘုရားခင်ဥတော်ဆောင်တဲ့ခါနှစ်ဘလောက်ဆယ်နှစ်စမားနှစ်အဲ့နှစ်ခါနဲ့ကွန်ပျူတာတွေအတိမတ်ပြူတာတွေခန့်ကျင်နေတချို့ဆိုခါနဲ့လက်စွပ်ကြီးတွေဝတ်ထားတယ်ဗမာပြည်မှာဆိုရင်တင်းုံဆရာတွေကကွန်ပျူတာတပည့်တွေကိုတင်းုံဆရာတွေဆွတောင်းပြီးဆိုတော့တင်းုံဆရာတွေဆွတောင်းတဲ့ခါကျတော့တနည်းအားဖြင့်အသင်းသားတွေသိအောင်ပါနော်ပြုံးစရာလိုတာဆိုတော့အဲ့ဒါလည်းပဲဟိုတကယ်အရေးကြီးတဲ့အားဖြင့်တစ်ခါတည်းကြာရင်ကျွန်တော်တို့ကဟိုဘယ်လိုသွားမလဲဆိုရင်ကိုယ့်ရဲ့ဂုံကိုပေါ်ခြင်းတဲ့သဘောရှိရယ်ဆရာဆောင်လက်ကဆရာစပိုင်ဆောင်လက်ကတစ်ခါကြီးစရာပြောတယ်အခုဗျာတဲ့ကျွန်တော်တို့ဗမာပြည်မှာတင်းုံဆရာတွေကပြည့်ညတ်တော့10ပါးဆိုဒီလိုတော့မပြောတော့ပြည့်ညတ်တော့10ပါးအဲ့လိုမျိုးပြောတယ်တမန်တော်10ပါးလို့ပြောတယ်ဆိုတော့ဒါကျွန်တော်တို့တခါတည်းရမှာဒီအတိမပြုခံကျင်တယ်နိုင်ကြတဲ့အလုပ်ကိုကျွန်တော်တို့မလုပ်ချင်ဘူးဒီတက်တလာကိုများမဲ့နေရာကျွန်တော်တို့မသွားချင်ဘူးအမျိုးမျိုးကျွန်တော်တို့ကရှောင်တယ်ကျွန်တော်တို့တွေ့ရတယ်ကေရှုရဲ့ဒီအပိတ်စကားပေါ့အချုပ်အားဖြင့်ပြောလို့ရှိလို့ရှိရင်သင်တို့တွေအကဲမှုပြုလို့တော့သူကိုတင်တို့အစီခံဖြစ်စီတင်တို့တွင်အထွတ်မြတ်လုပ်ချင်သောသူကိုလည်းတင်တို့တွင်ကြုံဖြစ်စီမိန်တော်ဘုရားကျွန်တော်တို့တွေ့ရတယ်ဒီစကားကခိုင်းတဲ့စကားဖြစ်တယ်နားလေပေါ့ကျွန်တော်ဘောလုံးမြိုင်မှာနော်ဆေးဟိုဘုရားမစ်ရှင်ဆေးဟိုပေါ့နော်အဲ့ဆေးဟိုမှာဆိုရင်အကြီးကြီးပဲရေးထားတယ်နော် Son of man came not to be served but to serve ရေးထားတယ်အင်္ဂလိပ်လိုဒါဘုရားဘာသာလည်းနားလေမဲ့ပို့မပေါ်အင်္ဂလိပ်လိုရေးရတယ်မပေါ့ဘူးဘာမလို့ဘာသာတန်တဲ့သူတို့နားလေမှာပေါ့ကအခုဟိုဒီနဝရလက်ထက်မှာအဲ့ဒါကြီးကိုဖြတ်ခိုင်းတယ်အဲ့ဆာသားကြီးကိုလေဖြတ်ပလိုက်လို့ပြောတဲ့အခါကျတော့ဟိုဒီပယံသမားတွေကပြောတယ်မော်လူမျိုးပယံသမားတွေကသူကရိုးရိုးတိတ်တိတ်ပဲပြောတယ်ဟာဘုရားစားတယ်မဖြစ်ကောင်းနဲ့ဆိုရင်မပြည့်အခုစေးနဲ့အခုလက်ဒီရှိရဒီနေ့ဒီသင်ရှားပဲဟောတာအစီခံဖို့အတွက်ကျွန်တော်တို့တွေ့ရတယ်တိုးတော့လေကျွန်တော်တို့နားထောင်ဖို့အင်မတန်ခရင်ပါတခြားသူတွေကိုကျွန်တော်တို့နော်အကြီးအကဲပြုပြရစီလို့တောင်းဆိုတယ်ဘုရားရှင်မှာတကယ်ပဲကြီးမြတ်တဲ့သူတွေဖြစ်ခြင်းတဲ့လူအတိုင်းဝိမှာအနှိမ့်ဆုံးအဆင့်ကိုဆင်းရမှာဖြစ်တယ်အဲ့ဒီအဆင့်ကဘာလဲဆိုရင်ဂျွန်ဆိုတာကတော့အခြေချက်ပြီးတော့မပြောလို့နော်ဒီနေ့ခေတ်ဂျွန်ဆိုတာမရှိတော့ဘူးပေါ့နော်ဂျွန်ဆိုတာကတော့တကယ်ကိုဒီပစ္စည်းနော်ပိုင်ရှင်ရဲ့အရာဝတ္ထုတက်မဲ့ပစ္စည်းတခုလိုပဲအဲ့ဒီခေတ်ကအနှိမ့်ကြဆုံးချိရမယ်လို့နှိမ့်ချရမယ်ဒီလိုသဘောမျိုးပြောတယ်လူသဘာဝရတော့ကျွန်တော်တို့ကသူများကိုပဲပို့လို့ချင်တယ်သူများကိုပဲခိုင်းချင်တယ်ခုံမြင့်မြင့်မှာပဲထိုင်ချင်တယ်တင်းဟုတ်စရာခုံဆိုအမြင့်ကြီးပဲရံပုံမြို့မှာဝါနေချင်းတင်းတော်ရှိရခုံကြီးကမြင့်တော့ကျွန်တော်တို့ကတော်တက်ရတယ်အဲ့လိုထိုင်လိုက်ခြေတော့လည်းလွတ်တယ်ရပ်ဖို့ရတယ်ဆိုတော့မလုပ်ရခုံချကျွန်တော်တို့ကအဲ့လိုမျိုးခံတယ်တော်တော်လေးပဲကင်ရှိကတပည့်တော်တွေကိုထပ်ခါတလေလေတွန့်တင်တယ်ကျွန်တယောက်နော်နှိမ့်ချတော့
คุณอาติเจนมาติเจนมาเลยยิชูเรามาเสียเสียตัวเพลบีวาซาคันยินเองงานี่เสด็จกูไปทีเก้เนิ่งชาเลยจงพินเนิ่งชาตามวันนี้นำมาเลยล้านดูไปเนิ่งชาเมตนาสมเพียเมนุญาเมมุยาเมพิมาเมกรุณาเสียเมยูดาสิมายาเมวัดกุลองค์อับปีโดมิมิเนสัสไซเนตุยเป็นสิขายาเมยูโดตุนเดมาตุยาดารีอาลุงเจนรัวมาในพิโยโนจากุบิดานาเลบูกาเวตะเคียนชูตัวต่อเลยทักขาเดลิเลเจนรัวจงพินเนคอยอยู่เลยพระเจ้าเลยตุกูไดจนอภิเษกขันอยู่วิโดดิโลกาวมาเส้นเดาเราจะรู้ด้วยแต่มันเป็นเส้นบอลเลยทุกคนดูจนรู้ไปขันอยู่เยซูคริสต์จนมาโอลูเอลูเวดูมาอารอบดูเวจ้องจีเวโอคราอีเวเตโอเซียอีเวอิลูมพิโอเยซูคริสต์จนมาโอลูเราด้วยคาริวาสกอตต์มีเตียงเสียเตียงไอ้แม่เมดไอ้แม่เมดไอ้แม่เดมาดูตีตัวแล้วตีตัวแล้วก็ไม่ได้กล้าบอกยาวยาวอะไรกันเจอแล้ววิ่งไม่ยาววิ่งไม่ยาวมาเรื่อยๆเขยเลยสวดเจ้าแม่เจ้าแม่เสร็จแล้วตัวสี่ได้สี่ได้จ้าเดียวพาเพื่อนไอ้พ่อหมูน้าเตียงเสียไปไอ้แล้วตัวตัวเลือกสองเจ็ดดีกว่าตัวเจ้าเลยค่ะตัวเราเดียวเขาคงได้จังตัวเลยตะเกเลก้องแห่เดี๋ยวจะบล็อกก้องเนี่ยสอดပြောเลยบล็อกลุงนี่ตบจ่าเลยคราวนี้อ้ายยั่วตัวพญาชิกูชื่อโหลชื่ออัจฉิจิโตเว่บ่ตัวပြောเลยครับโอลูอ่ะပြောเลยก้องเห็นบ่ว่าลุงนี่เตี่ยวมาไม่จ๋ากูเนี่ยนี่เตี่ยวล่ะถ้าไม่จ๋ากูเนี่ยอะไรပြောเลยถ้าส่วนเองเนี่ยจนยัดกว่าเดิมมาลุงผู้เยลุกตา NGO มาลุกตาดิอ๋อမျိုးสมัยเนาะทุกข์แต่สกันตั้วดาดิอ้ายပြောมั้ยအေးလေငါတို့ကောင်းမှုမှာမင်းရဲ့မတားမရှိဘူးကဲ။ဒါဒီလိုစိတ်ပြည့်ပြီးတော့လက်ပြန်သွားမယ်လို့လုပ်တဲ့အခါကျတော့နေဦးနေဦးနဲ့ဖြေကြည့်ရပြောတယ်။နေဦးနေဦးနဲ့ခဏကိုစာကလေးတွေကိုအစာကျွေးတဲ့ဒီမဟုတ်ဘူးလားလို့ပြောတဲ့အခါဟုတ်တယ်တဲ့။ဗာစာကလေးစာလေးစာကျွေးရတယ်။ခေါင်းငယ်ကိုဝင်ရမှလည်းဆို။အေးလေအဲ့စာကလေးတွေကိုစာကလေးတွေရဲ့ပန်ရှင်ကမင်းကိုကျေးဇူးတင်ခြင်းလို့ဟုတ်တယ်။ခေါင်းငယ်ကိုပဲမှာလို့ပြောတာကိုကျွန်တော်တို့ဖတ်ရတယ်။အဲ့တော့ခါတည်းမှာကျွန်တော်လက်ကလေးလုပ်တဲ့အရာပေါ့လက်လူရှုတဲ့ဘာမှအရေးမကြီးဘူးလို့ကျွန်တော်ထင်တဲ့အရာလေအတိအဖွဲ့လေးပဲဒါပုံမြင်လေးပါပဲလို့တော်လေးပဲခါတည်းကကျွန်တော်တို့ကလောကမှာအရေးမပါဘူးလို့ထင်တဲ့အရာဟာဘုရားသခင်နဲ့တည်တဲ့အရာဖြစ်ပြီးတော့ကျွန်တော်ကအင်မတန်မှကြီးကျယ်တဲ့ခန္ဓာရဲ့လို့ထင်ရတဲ့အရာတွေကဘုရားသခင်ကျွန်တော်တို့ရဲ့အတိမတ်ပြုခြင်းခံရမှာမဟုတ်ဘူးဆိုတာနားလည်ဖို့လိုပါတယ်တခင်ရှုရဲ့မိကုန်းကိုကျွန်တော်တို့တံမီးကြည့်တဲ့ကငါတောက်ရပန့်တော်ခွက်ကိုတောက်ချင်းမှာတင်းတို့ဒီတက်ဆွမ်းနိုင်တော်တကယ်ရှုပ်ပြတဲ့နင့်တာမို့အနင့်တာခံမှုကျွန်တော်လုံနိုင်မလားတကယ်ရှုပ်တစ်ချိန်ကြရင်ယူတာလည်းမျိုးတွေရှင်းမရင်ပြင်ပေါ်မှာထိုင်မဲ့ပုံကဒီလိုစိတ်ကူးမျိုးနဲ့တော်လိုင်းရင်ခေါင်းဆောင်ဂျောမာလေးကိုပြန်ကြော်လန်ပြီးတော့ယူတာနိုင်ငံကိုတီထောင်မဲ့လူဒီလိုစိတ်ကူးနဲ့သူတို့ကနောက်ကိုလိုက်တဲ့လူတွေဖြစ်တယ်တူချင်းတူချင်းစီမှာသူတို့ရဲ့ကိုယ်ပိုင်အကြံစီတွေနဲ့လိုက်တာဖြစ်တယ်။ဒါပေမဲ့သခင်ရှုယူဒာရဲ့ယာစပင်ပေါ်မှာမထိုင်ရဘဲနဲ့သူကလက်ဝါးကားတဲ့ပုံမှာလည်းထိုင်ရတယ်။သူ့ရဲ့ဘေးမှာနှစ်ယောက်မှာတော့ရှိရလူတွေကဝင်ကြီးတွေဝင်လေးတွေမဟုတ်ဘူး။လက်ဝဲပဲလက်ရပဲမှာရှိရလူကတခုတည်းများနှစ်ယောက်ဖြစ်တာကိုကျွန်တော်တို့တွေ့ရတယ်။သခင်ရှုတဲ့အသေးခံဖို့ဆန္ဒရှိလားအဲ့တော့ဒီတော့လေကျွန်တော်အဲ့လိုပြောရင်နော်အာဆရာလေမတော်တဆ accident ဖြစ်ရင်တော့ကျွန်တော်တို့မလိုချင်ဘူးတကယ်သိဖို့မပြောနဲ့နော်တကယ်ရှုတဲ့ဆိုရင်ခက်ပါတယ်ခက်ပါတယ်တိုးတိုးလေးပဲဒီယာကုပ်ဂျောဟန်ညီကိုနှစ်ယောက်အင်မတန်ပူဇိုးကြည့်တဲ့ညီကိုနှစ်ယောက်တကယ်အမှုတော်ဆောင်တဲ့ခါတမန်တော်ဝိတုခန်ကြီးဆက်နေမှာဖတ်ကြည့်လို့ရှိရင်ယာကုပ်ဟာတမန်တော်တွေရဲ့မှာပထမဦးဆုံးပြည်လို့ရဓာတ်နဲ့အတက်ခံရတဲ့မာတုရဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အင်မတန်ကိုကျိုးကြည့်တဲ့လူဖြစ်တော်လေးပဲတော့ဘုရားသခင်ခွန်အားအားဖြင့်တော့တရေဘောကြောင့်လေးကိုကျိုးသမားဖြစ်တော်လေးပဲကြီးသောမှုကိုပြုနိုင်တဲ့သူဖြစ်အောင်ဘုရားရှင်မ
မဆနိုင်တယ်ဆိုတာကိုတွေ့ရပါတယ်။ဒါဒီကလေးချစ်တော်ညီကိုပါမှာတို့ကျွန်တော်တို့သင်ပေါ်ခြင်းနဲ့ကြောကြားခြင်းနဲ့ဆရာကျန်တာကြောင့်ပါဆိုရင်ရောက်လာတာနော်ဆရာတွေကြတော့တို့ရဲ့နမယာဥတော်တတ်မဟုတ်ဘူး။တော့တို့ချင်းချင်းကြတော့ပဲဆရာเจ้าออกตัดตาเนี่ยเจ้าออกยอดตาเนี่ยชิ้นๆเดียวเสียเสียไอ้ตัวเนี่ยตลอดเลยเว้ยเราตะคินชุ่ยไอ้ปู่ปู่มาโอ้ขันอยู่ပြီးတော့အစီကံကြုံရအဖြစ်နဲ့ကျွန်တော်ဘုရားနှစ်တက်တဲ့အမှုတော်ဆောင်မယ်ဆိုရင်ဘုရားသခင်ကျွန်တော်အဖြစ်ကြီးတော့အမှုတော်ဖြစ်နိုင်တယ်ဒီနေ့တတ္တရာအချိန်ပြိမယ်လို့ပြောတတ္တရာအချိန်ဖွင့်မယ်ဘောတော့ကျွန်တော်ရေးလာမှာပြောတဲ့ခါကျတော့အာဒီနေ့လေဆိုတင်းကျွန်တော်စကားစမီပြောတဲ့ခါကျတော့ဟာလေအကုန်လုံးဆရာတွေဖြစ်ကုန်ပြီလို့လုပ်မလဲ။အတင်းတော်တွေမှာအကုန်လုံးဆရာတွေရောဆရာတွေဖြစ်ကုန်ပြီလို့လုပ်မလဲ။ကျွန်တော်ပြမဟုတ်ပါနဲ့လို့အဲ့ကြတော့တပည့်တော်ဖြစ်တယ်အတင်းတန်းပြန်ဖွင့်တာ။ဆိုတော့ကျွန်တော်ညီကိုပေါ်မှာလို့ကျွန်တော်တို့တပည့်တော်ဖြစ်ပြီးတင်တန်းလည်းပဲမဖွင့်ပြရစီနဲ့။ဆက်ပြီးတော့ခုနသခင်ယေရှုတပည့်နှစ်ယောက်ကိုမဟုတ်ဘဲနဲ့ကျွန်တော်တက်တာမှာကြရနေရမှာဘုရားရှင်ခိုင်းတဲ့အမှုတော်နှိမ့်ချစွာနဲ့ဆောင်ရွက်ခြင်းအဖြစ်ကြီးတော်အမှုဘုန်းတော်ထင်ရှားအကြောင်းစိုးလို့ကျွန်တော်မြတ်တာနဲ့လို့ဆိုပါတယ်